ကျွန်တော်နဲ့တိတ်ကင်းကွာတဲ့နေရာမဟုတ်ပါဘူးကျွန်တော်အရှိဘူလမ်းမှာနေပါလေဒါဖြတ်သွားနေကြဒီရက်ွက်တွေကျွန်တော်ညာကျွန်တော်ဆရာအခုဆရာပေါ့ကျွန်တော်ကအတူတည်းငယ်ပါတယ်ကျွန်တော်ဥမာ42နှစ်ပဲရှိတယ်ကိုကောင်ကြီးကကျွန်တော်လည်းအများကြီးကြီးပါတယ်ကျွန်တော်နှခမ်းမွေးကာကနဲ့ပုဂ္ဂိုလ်အိမ်မော်လာပင်ပိတ်တွေအားလည်းကြောင့်မို့ကျွန်တော်တို့အခုလိုဟောပြောခွင့်ရတဲ့အတွက်နောင်များစွာကြည်ကြည်တင်ရှိပါပြိတ္တကေရိုးရိုးလေးတွက်ကြည့်2016ကအသက်ဝင်လာပြီးတော့2015အသက်ငင်သွားပြီပြိတ္တကြီး2015အသက်ငင်သွားပြီဒီနေ့အချိန်မှာပြိတ္တစီးပွားရေးလှုပ်ချင်ရင်ရိုးရိုးလေးပဲသဲဟူများများရောက်မစားရတဲ့အမဲကိုသဲနဲ့ပတ်တာသဲစီကြီးနေဖျားကိုရောင်းမှာဖျားဝင်လိလိတို့ဖျားတွေထိုးနေတဲ့ကာလယနေ့ပြောနေတာကလူငယ်တွေကိုကျွန်တော်တို့အဓိကထားပြောကြပါလိမ့်မယ်ကျွန်တော်တို့ရှိမှာပွဲတော်12လရှိအဲ့ဒီ12လကိုအားမရတဲ့အပြင်အင်္ဂလိပ်နှစ်ခုကိုလည်းပြေယူလိုက်တယ်တရုတ်နှစ်ခုလည်းသူတို့ပါကရင်နှစ်ခုရဲ့မချမ်းဘူးမြန်မာနှစ်ခုတော့ပြိတ္တများမြင်တဲ့အတိုင်းပဲပိုဆိုးဘူးဒီဇင်ဘာ31ည12နာရီ1မိနစ်မှာတကားတွေပွင့်ဟွန်းနေတီးပြီးတော့អော်ရမယ်ဘူးမသိဘာမသိ Happy New Year မြန်မာလူငယ်တွေကအဲ့ဒီအချိန်ထိမစောင့်နိုင်တော့17နာရီလောက် Happy New Year Happy Happy New Year ဒီနိုင်ငံရေးစံနဲ့တွက်ကြည့်ရင်ကိုခံရကိုစံရတာမဟုတ်အဲ့ဒါကိုရေးကြီးခွင်ကျင်လုပ်ပြီးတော့ Happy New Year Happy New Year လို့ဩနေတာအတိတ်ပဲသိလားလို့မဲတော့မသိဘူးတောင်းရှေ့ရရှင်းစံငါဒီဘောမင်းဆက်နောက်ဆုံးတုတ်တဲ့ချိန်မှာဝိရောဒီယဘီမာကြီးကိုနှစ်တကူလက်ဆောင်အဖြစ်နဲ့ပေးခြင်းတော့မြန်မာတနိုင်ငံလုံးကိုကြိုဆက်သွင်းတာကိုကခံလိုက်ရအဲ့ဒါကိုဘုမတိဘမ်းဟဲ့ပဲနေလို့ဟဲ့ပဲနေလို့ဘာယူတာတော့ဂျန်နရယ်၄ရက်၄နာရီမိနစ်30စနေနေ့ကျဝိရိယနဲ့ထားပါလားမင်းတော့17နာရီလောက်မှထားအဲ့ဒီနေ့ဟာအတွမြရန်ကုန်မြစ်တဲမှာဗမေကစစ်တင်မောဘဝနေပြီးတော့ဒုံဒုံနဲ့မြန်မာလွတ်လပ်ရေးအတွက်ကိုကြကြနန်းနအခါတော်ပေးမြောက်ပြီပေါ့ယူနီယံကျဲအလိုင်းကြီးအောက်ရမြန်မာအလိုင်းကြီးအပေါ်တင်းအဲ့ဒီလိုကိုမင်းကိုကြီးကိုနိုင်ငံလွတ်လပ်ရေးရတဲ့နေ့ကျတော့17နှစ်လောက်မှထဗတိတာလုံးနဲ့ရက်ွက်ထဲမှာစူညံစူညံဟာဒီနေ့ကလွတ်လပ်ရေးနေ့လို့လွတ်လာရင်နေ့တော့ तू မသိရအောင် तू ကဘယ်ဂျိုဝါလာတာဘယ်ဂျိုဝါလာတာဖေဗူဝါရီ2ရက်ကျွန်တော်တချင်းလေးတဖို့ဆက်တာဖေဗူဝါရီ1ရက်ဟာလူတို့အောင်ွယ်ပါဖေဗူဝါရီ1ရက်နဲ့ပြီးရတဲ့တရက်နဲ့လူတို့အောင်ွယ်လွတ်တော်ထဲမှာအဲ့ဒီလိုခြေတွေချနိုင်ဖို့အတွက်အသက်ပေါင်းများစွာဒီမိုကရေစီရဲဘော်ရဲပတ်တွေအသက်ပေါင်းများစွာစတည်ခဲ့ရဘဝအိုးရေးစည်းစိမ်နဲ့ပြတ်ယွင်းခဲ့ရဘဝလည်းအလီလီပြတ်ခဲ့ရပြီးတော့မှဒီနေ့အယက်သားအစိုးဝဆိုပြီးတော့ကျွန်တော်တို့လွတ်တော်ထဲမှာပထမဆုံးခြိချတဲ့နေ့ရဖေဖော်ဝါရီလ1ရက်နေ့ပြိတ္တအဲ့ဒီနေ့ဟာကျွန်တော်တို့လူတူးအောင်ဝဲငါနေတဲ့နေပေါင်း50ကျော်အရကအစိုးရရဲ့ပထမခြေလမ်းမြန်မာပြည်နိဒန်းလို့တော့ပြောလို့ရတယ်ပြိတ္တအဲ့ဒီနေ့ကိုညတူးနေတဲ့ကျွန်တော်ရင်ပတ်ထဲမှာထားကျွန်တော်ဒီနိုင်ငံအောက်မှာနေတာနိုင်ငံရဲ့ကောင်းရင်စိုးခြင်းကိုလက်ခံရမှာကျွန်တော်တို့ကတခြားဂျိုကလာတာမဟုတ်ဖေမော်ဒီစနစ်အဲ့ဒီလောင်းကောက်ကြီးရဖို့အတွက်အိန္ဒိယကိုဗိုလ်ချုပ်ထောက်နားတော့
င်္ဂလာယာယီဥလူနဲ့ခမည်းဒီဝတ်စုံနုံနုံဖဖကလေးနဲ့သွားမလို့လားကိုအောင်ဆန်းရင်နေရူးကအိန္ဒိယကောင်ကနေရူးချုပ်ပေးလိုက်တဲ့အဲ့ဒီချုပ်စရာတော့ငွေကြေးမသိတဲ့မရှိတဲ့ပုဂ္ဂိုလ်အဲ့ဒီမှာအောင်ဆန်းအက်ဒလီစာချုပ်ကိုချုပ်တဲ့အချိန်မှာတောင်နန်းကပြဿနာနှစ်ခုပြတ်လို့ဖေဗူအာရီလ၂ရက်နေ့ပြန်စင်းတောက်လျှောက်လူလူစီယုံရဖဆပ်လာလို့စနေရနေ့မှာပြည်တော်သူနေ့ကိုတိုင်းနာစီလုံးကြီးပင်လုံးမှာကြက်ကြက်နန်းနာလုပ်နိုင်ပဲဒီနေ့နှစ်60ရှိပြီပြစ်တုံးခတ်တုံးဘောက10ရက်ကျော်ပဲလုပ်တာအဲ့ဒါပေါ်တယ်အဲ့ဒါပေါ်တယ်10ရက်ကျော်နဲ့နှစ်60ယုံကြည်မှုတွေတည်ဆောက်ထားတာအဲ့ဒါကြောင့်အဲ့ဒီနေ့73ရက်နေ့ဖေဖော်ဝါရီ7ရက်ပြီးတော့73ကျွန်တော်တို့ဘုရုံမွေးနေ့အရင်တော့ကမွေးနေ့ဆိုတာခိုးသိမ်းရိုက်မှာထားအနာတော့ခြေုံနာကတ်လို့မရခြေုံနာကတ်ရတယ်ဘာသာလဲဘာမှမဟုတ်ဘူးဘာလို့ဘူးလို့ရာကြီးဘာဝကြီးဘာဝေးဘာโอเคစိတ်ထဲရတာမပြောလည်းမပြောဘူးလေတနတ်ကြီးနဲ့အဲ့ဒီနေ့မှာသူတို့ကလည်းအယံကာလည်းနေကိုစိတ်ထဲရစိတ်ထဲရကြည်လဲတာကျန်မတက်နိုင်တော့ဘူးအခုမှပွင့်လင်းပြန်လာဘူးနည်းနည်းပါးပါးလေးဖြစ်တော့မှဘိုးချုပ်ကိုကြီးတွေတွန်းရတာမရှိသေးတယ်နဲ့အဲ့မှာကလည်းဘိုးချုပ်ကလည်းအဲ့မှာမြင်းပေါ်မှာကရခွာအခုမှကြီးလေးပါလေးတဲ့အရင်တော့ဆိုမလာပါနဲ့ကွာဝင်းဝင်းနေဝင်းဝင်းနေဘိုးချုပ်ကလည်းအဲ့လိုကြီးမင်းတို့အန်ရဖြစ်နေမယ်ဖားခံနေမယ်ကိုဝင်းဝင်းအဲ့ဒီ73အဲ့ဒီ73ရနေနဲ့ကဲ့ရဲ့နေ့တနေ့14ဘာနေ့လို့ပြိတယ်ဘလဒိုင်းပုံမြင်လို့လို့ဒဏ္ဍာရီလို့လို့နေ့တနေ့ကိုဘာပြစ်လို့တဲတဲမဲမဲနဲ့ဘဝကြီးအပြက်ခံပြီးလောက်တာလဲလို့မေးတော့ဘာမှမသိကိုတဲ့နဲ့ချက်ခုကိုတဲ့ခုနဲ့ခုနဲ့လောက်မှာအဲ့ဒီယောဂမြန်မာပြည်ကိုစခရိုနီအဲ့ဒီမှာခရိုနီတဲ့အာကောင်းကစမြန်မာပြည်ရဲ့ခရိုနီများအာကောင်းကစကော်မဏီတွေ40လောက်ကသူတို့အဝင်နန်းနေနဲ့အဲ့ဒီနှင်းစီပန်းကအဲ့ဒီချောကလက်တောင်ပေးတဲ့ယောဂစပရိသတ်ရဲ့ဒီနေ့အချိန်မှာဘလတိုင်းနေ့တရက်ရောက်တိုင်းရောက်တိုင်းမှာမြန်မာအလိုပေါင်းသားသမီးတွေပန်းနဲ့ချီတက်စီးတဲ့ဆိုရင်ယုံလားဟိုတယ်မော်ဒယ်အင်အကောင့်ကပ္ပစာဘုံရင်ပြည့်ကိုအမျိုးဝန်သားလေးမျိုးဘာဖြစ်အဲ့ဒီနေ့ဒီဘလက်တိုင်းလေးပဲချစ်သူများနေပဲထားလင်မယားလောက်တိုင်းကစားတယ်ဒီမဟုတ်ဘူးအဲ့ဒီနေ့မရောက်လဲဘာမှမဖြစ်ချစ်သူမရှိလဲဘာမှမဖြစ်အမေနဲ့မှာအမေမရှိအမတန်ကြေကွဲရချစ်သူမရှိလို့ယင်မကောင်းအမေမရှိရင်ကတော့စီအမေမရှိရင်ယင်ခုံရတယ်အမြဲကြည်ကွဲရတယ်ဒီအဲ့ဒီလိုနေနေတမိုးထားတတ်မယ်ဆိုရင်ကျွန်တော်တို့အမောင်းနေရနေခဏလေးစရွရွလေးပဲအဲ့ဒီနေကိုဘာမလို့ချက်ခုတ်ကြည့်ရနေလုံနေကြလဲလို့ဆိုရင်ဒါဒီကိုရဲ့အမောင်းသူအဲ့ဒီနေ14ရက်နေအမောင်းနေသူတို့ရှိမှာကအဲ့ဘလတိုင်းဆိုတာခရီးရမှာအများကြီးဒီနာမည်တူတွေယောမဒုရိယကင်မှာဘလတိုင်းဆိုတဲ့ခရီးရံဖုံးတော်ကြီးอ่ะအဲ့ဒီချိန်တုန်းကသူတို့ကစစ်သားစုဆောင်ကျင်တော့အိမ်တော်ပြည့်ဝမင်္ဂလာဆောင်ဝဲမပေးဘူးယောက်ျားအတမန်ဆက်လက်ဝင်တရားပါဘလတိုင်းဆိုတဲ့ပုဂ္ဂိုလ်ဟာအဲ့ဒီဂျားရီကနေဖြတ်ပြီးသူကလျှို့ဝဲတိတ်တိတ်စီစိတ်မင်္ဂလာဆောင်ဆောင်ပေးတာဒါဟိုတိရောယောမတူကတိရောသူ့ကိုဖမ်းနေတတ်တယ်ပေါ့ဗျာဒါကတမျိုးအဲ့လိုပြောတယ်ရေးတယ်တချို့ကြတော့အဲ့လိုမပဲနိုင်ဆိုခရီးရဘုံတော်ကြီးကသူယောမတူရခင်မှာသူ့ရဲ့အယူဝါဒကိုမစွန့်လွန်နိုင်သူ့ကိုတတ်မဲ့ဆဲဆဲမှာသူ့တန်ရုံးလေးရှိတဲ့ကောင်မလေးကိုစာကျင်နာလေးပေးပေးပါကစပြီးပြီးတော့သူ့ကိုအဲ့ဒီနေရာအစွဲပြီးပြီးတော့ဘလက်တိုင်းဒီချစ်သူများနေချစ်အီတလီဘက်မှာအဝေးမိုင်မောင်းများစွာဝဲတဲ့ရည်ကျဲမှုနဲ့လည်းမပတ်သက်ဘူးအဆပ်ဘူးအဲ့ဓာကြီးကိုခရိုနီဆိုတဲ့ပုဂ္ဂိုလ်များသည့်ကိုတိုင်ရင်သားတွေဘလို့ပဲဘဝပြက်ပြက်
ကိုလူမျိုးအမျိုးပေါင်းသားသမီးလေးတွေဘလောက်ပဲဘဝတွေပြက်ပဲသူတို့စီးပွားချမ်းသာရရင်ပြီးရောဆိုတဲ့ဥဒိကြီးတစ်ခုနဲ့လက်တာကိုကဘာဖြစ်လို့ဒဇာကံအဖြစ်ခံရမှာအဲ့ဒါဒဇာကံခေါ်ပါလေစနစ်လာရာဒီရှိရဲ့သားနဲ့တော့ဘူးမတိဘာမတိအဲ့ဒီလိုနေတယ်ကိုရခုံးတည့်ရဲ့နဲ့ဝင်ပြီးတော့စင်နွှဲရအောင်ကိုပိုင်အသွေးခေါ်လေးတွေများထားကြတယ်လူငယ်တွေရန်ကြီးမှာကလားမင်းလေးဘွယ်ကလားတွေကမိမနေအောင်မြန်မာတွေတက်တက်နေလို့ကလားတွေဘေးထွက်သူတို့ဘာသာသူတို့ယဉ်ကျေးမှုဂလိမှာသူတို့မင်းနေမှာဘောသူတို့အထုတ်မြတ်ထားမြန်မာတွေဥပုပ်စောက်ပြီးတက်တက်နေနေတော့ကလားတွေကဘေးထွက်ပြီးသူတို့မတက်ရက်မြန်မာအကုန်ပါလေကြိုက်တဲ့နေအကုန်ပါလေလာခဲ့ကိုနေလေကြာတော့ကိုတန်မှုမဲ့တော့ရပြီမထားကြတော့တကင်ပါရင်ဗယ်နေမှာတည်းကိုအောင်ဆန်းဗယ်နေမှာကြာဆုံးလေငါတို့နိုင်ငံဆိုင်တခင်ကိုလိုမရဲ့ငါတို့နိုင်ငံရဲ့အထွတ်မြတ်ထားတဲ့တကယ်နိုင်ငံကြီးခေါင်းဆောင်လေးအဲ့ဒီတော့ကြာတော့မိမိရွံ့ရွံ့နဲ့အခုကလွတ်လပ်ရင်းနေတော့ရက်ွက်ထဲမှာဘာလုပ်တာလို့ချောလိုက်ဘာလို့တက်တာလဲဟာလွတ်လပ်ရင်းနေတယ်ခင်ဗျာအဲ့တော့ဒီတော့မသိဘူးလားဩဟုတ်လားဩဟုတ်လားဆိုတဲ့စကလုံးစလုံးနဲ့ခစ်တခုကိုသူဖြတ်ပလိုက်အဲ့ဒီလိုရလာဖို့အနစ်သာရတွေရှိဖို့အတွက်ကို1936ခုနှစ်ဟာဒီရန်ကုန်တက္ကသိုလ်ရဲ့တထုံဆောင်ရှိမှာတငယ်ရင်းနှစ်ယောက်စကားပြောတယောက်သောတငယ်ရင်းကဝင်ရမယ့်နေလုံးကြီးကိုကြည့်ကျွန်တော်အမေကိုကျေးဇူးဆက်ရှင်လိုက်တာဗျာကျွန်တော်ယုံကြည်တဲ့ရန်ကိုကျွန်တော်ရှောက်တော့မှာအမေကိုကျေးဇူးဆက်ဖွင့်မှာရပါမလားအဲ့ဒီလိုချက်ခုတ်ကြီးရဲ့ပြောရဲ့ကိုအောင်ဆန်းသူဘေးနာတငယ်ရဲ့တခြားလူမဟုတ်ဘူးဥညုံမြတ်တရင်းစားဆရာစာရေးဆရာကမြတ်နိုင်ငံရေးလောကရဲ့ဝင်သားမလဲကိုအောင်ဆန်းရဲ့နိုင်ငံရေးလောကဆိုအမှန်ရှိထွေးနောက်ကျတော့ဓာတ်နဲ့တူတဲ့ချက်ကိုထိုးခံအဲ့ဒီလိုပြောပြီးတော့စနစ်ကျော်ကာလကွဲပွားဝါရပြီး1948ဇူလိုင်20ရက်ရစ်မြန်းတော်လေးကုန်းမမပိတ်ကံများပြည့်တယ်တော်လေးကုန်းအောင်မှာအဖားဥပြောင်းငိုအဲ့ဒီအဘွားကိုအညာဒေသကလာတဲ့တကြောင်အညာသူအညာသားတွေရဲ့စတိုင်တိုင်းပဲငိုရင်ဘုံလိုပတ်စလေးနဲ့ကြောက်ကြောက်ငိုတတ်သူသားအလောင်းကိုကြည့်ငတ်တဲ့နိလူမျိုးကိုပိုချစ်တဲ့သားငတ်တဲ့နိလူမျိုးကိုပိုချစ်တဲ့သားငတ်တဲ့နိတိုင်းကြီးကိုနေပိုချစ်တဲ့သားမောရီပြန်ထိုင်လိုက်အမောပြေရင်ထောင်းမှုလိုက်အဲ့ဒီလိုငိုနေတော့တာဝလင်းဂုံးမော်လူတရားဥညုံများတက်လာအနာကိုရောက်တဲ့အခါအဖွားစုတဲ့ကိုအောင်ဆန်းရှိစဉ်တုန်းကအဖွားစုဘာဒီပေကံဘူးပါလဲဗျာအတန်လာရဘောအဖွားကြီးလက်ကြည့်ကြံရတဲ့သုံးလားလားပါလာလုံးမှာတော့ the best တောင်လေးတစ်ထည်ပေးသွားတယ်ကွယ်တိပိပါမရဘူးပေါ့မိခင်ကိုကြောင်းသားဘောကချက်ခုတ်ကြီးရဲ့နဲ့ကျေးဇူးဆက်ချင်လိုက်တာပြန်လို့ပြောတဲ့ကိုအောင်စံတကယ်တကယ်ရောက်တော့ the best တောင်လေးတစ်ထည်ရောက်တင်းလူလာရဲ့နင်းလူလာရဲ့သုံးလူလာရဲ့အဲ့ဒီလိုအဂရိတရားကင်းတဲ့ခေါင်းဆောင်အစော်ကြီးတွေ့လို့ပေါ့ဗျာအစိုးရမတည်ခင်ဗျားတို့အရှိတောင်အရှာလက်သားနဲ့ကြောက်ချလို့ရအဲ့ဒီလိုပုံပုံမျိုးတွေတိုင်းပြည်ရဲ့ကံကြမ္မာအသေးဆိုပါလီမန်တမောလွတ်လာရပြီပါလီမန်တဘူစီခေအဲ့ဒီနိုင်ငံကြောင်းနိုင်ငံတော်ရင်အရှိတောင်အရှာခင်ဗျားစင်ကာပူဆိုတော့ဗာခေတာအစင်တော်ရှိအဲ့ဒါကျွန်တော်တို့ပြန်ပြီးတော့လေးစားသမှုပြုနေရလားကိုညံ့သွားလားလူမျိုးတွေညံ့သွားတာနှစ်တရာနှိပါလုံးမှာတယောက်ခေါင်းကောင်ကပေါ်လာကိုကကျွန်တော်တို့ညံ့ပြင်းလို့ရလာတဲ့ခေါင်းကောင်လေးကိုကြကြနနလေးရင်မတဲမှဖွက်ထားအဲ့ဒါကြီးအနာကအလင်းအောင်ကြီးသူတွေမဲလာလို့မင်းတို့အဲ့ဒီလို့နိုင်ငံလွတ်လပ်ရေးတခုပဲတည်တဲ့ပုံပေါ်သူရင်မဲကသူ့ရဲ့ဇနီးလည်းဖြစ်တဲ့ဒေါက်ကြီးကြီးမြောင်းမြသူကရင်မမာသွေးနှောတယ်ပထမကျောင်းစီယာမှာကျောင်းစီယာမှာတစင်း
လူလူတိတာကတော့နတ်စမပဲတိတယ်။မူလအကြောင်းစီတာမှာအဲ့ဒီဒေါ်ခင်ကြီးက1989ခုနှစ်အခုဒေါ်အောင်ဆန်းစုကြည်နေတဲ့ခြံမ54ရက်မှာမြေကြီးကိုလက်နဲ့ရက်ပြီးလီလီပန်းလေးလေးစိုက်ပြီးအာလန်နီတွေပေးတဲ့ငွေလေးတစ်ထောင်နဲ့လက်စာတစ်ထောင်လေးနဲ့ချက်ချန်နန္ဒစနေကြကောက်ကောက်ချစ်ချစ်နေတာဘသူကြီးမှာမလဝါဖြန့်အခုရင်ဆက်မတောင်းဘူးတမိုင်းမရှိဘူးအဲ့လိုနေတာတနေ့တော့ဥအောင်ကြီးအငိမ့်သားရောက်လာဒေါ်ခင်ကြီးကိုမြင်တဲ့အခါမှာရင်နဲ့စွန့်နဲ့စွန့်နဲ့အဲ့ဒီတုန်းကပါဠိဥက္ကရာကြီးဥနေဝင်းရှိအကြောင်းကြဥက္ကရာကြီးကျွန်တော်တို့အချိန်မှာတမိုင်းကြောင်းကြီးပြက်ကုန်လိမ့်ဘာပဲဖြစ်ဖြစ်ဒေါ်ခင်ကြီးရဲ့ကျမ်းမာရေးကိစ္စကိုနိုင်ငံတော်အနေနဲ့စောင့်ရှောက်သိနေ။ဦးနေဝင်းကဒေါက်တာမောင်မောင်ခါကိုတောင်းဝင်ပြီ။ဒေါက်တာမောင်မောင်ခါမှရှိမစ္စတာဘာဘရာဆိုနတ်စမချုပ်ကြီးကိုတောင်းဝင်ဆက်ပေးပြီးတော့ကိစ္စအဝဝကိုစီစဉ်ဆောင်ရွက်ပေးရတာကဦးတောင်းရှိဆိုတဲ့တမနာရင်းဝပုတ်။အဲ့လိုစီစဉ်ဆောင်ရွက်ပေးပြီးတော့ရန်ကုန်ပြည်ပြည်သားမင်္ဂလာတို့လိုက်ဖို့လိုက်ဖို့တဲ့အချိန်မှာပြိတ္တဒေါ်ခင်ကြီးလက်တော့စာအိတ်အိတ်လမ်းပေးလိုက်တယ်အဲ့ဒီစာအိတ်ထဲမှာစတာလင်ပေါင်း3000ထည့်တာတာနိုင်ငံတော်ဒေါ်ခင်ကြီးကိုချီးမြှင့်တဲ့ပတ်ဆက်ဒေါ်ခင်ကြီးအဲ့ဒါလေးကြီးပြန်ဒိမွန်တက်ဟိုမှာစေကူပြီးပြန်လာတဲ့အချိန်မှာဦးဆောင်ရှိကိုရဟန်သွားချူကန်တီကျွန်တော်ဘာကူညီပေးရပါမခင်ဗျာကျေးဇူးတင်ပါတယ်ဒါရဲအန်တီကိုအိမ်မဲပြန်ပို့ပေးပါအော်အပေါ်တော့မင်းပေးလိုက်တဲ့စိုင်းကလေးပြန်ယူပါမယ်။ဟာအဒီအဲ့ဒါမဟုတ်ဘူးအဲ့ဒါနိုင်ငံတော်အတိအကျမှအတွက်ချီးမြှင့်တာ။တိုင်းရဲ့နိုင်ငံတော်ကစည်ရဲနေတယ်လေ။တိုင်းပြည်ရဲ့ဗန္နာကိုမလုံအိုက်ရင်တပြားတစ်ချက်မှမတုံးချင်လို့ပါတိုင်းဘလောက်ကောင်းလိုက်ရင်အတွေးခေါ်လေ။ဘလောက်ကောင်းလဲလှပ်ပါလေလိမ့်ရ။တိုင်းမီမွေးနေတဲ့အချိန်မှာအဲ့ဒီစာလင်ပေါင်း3000လေးကိုသူသုံးရမှာအမတန်လိုက်ပြမလာဘူးပြိဿယူယူလေးစဉ်းစားပြင်စင်လာတာတစ်ခုရှိတဲ့ဒေါက်ခင်ကြီးမှာတိုင်းတံမူလာတာနဲ့နတ်စမလာတာတိုင်းမီစင်းရလို့တစ်ခုပဲယူတယ်တစ်ခုကိုနိုင်ငံတော်ဘာသာတွေကိုထည့်လှူဒန်းဒီမှာကလွတ်တော်လေးပေါင်းငိုက်ပြီးတော့မှနိုင်ငံရေးပင်စင်နှစ်ဆတောင်းနဲ့ယောက်ျားညာမဲ့မရှက်မရှက်ဟိုကမုတ်ဆိုးမမယူပါဘူးသားရဲ့မတုံးချင်လို့ပါသားရဲ့ယွယွလေးပြလက်ပြလောက်လောက်တနေ့အိမ်နားကိုအဝကိုခြံဝကိုကျွိသူဖွင့်လိုက်တော့ဘယ်သူလဲဆိုမုံမုံရေးတဲ့ကလေးပါကလုံးမှုစောရဲ့ညီလေးလီလီပန်းလေးတွေသူ့မင်္ဂလာဆောင်မှာမဆက်ရင်သူ့ဖွာမကျင်တတ်ဘူးဆိုလို့ရံကုန်တစ်မျိုးလိုလိုက်ဝဲတာ54မှာတွားတူကြီးကြီးပြီးပြီးခွန်လို့တဲ့ကြီးကြီးပြီးပြီးခွန်သွားစားမှာသမီးရဲ့မုတ်ဆိုးမှချင်းအတူတူတော့လှမ်းမြစ်တာပို့လိုက်ပြန်နေဘွာချမ်းမှာချမ်းမှာချမ်းမှာရလာရဲ့ငါယောက်ျားကိုတတ်သွားတဲ့ဦးစောရဲ့မြည်လို့အဲ့လိုရင်ထဲမှာအတေးအမြင်မထောင်လှပတဲ့လက်ပြားတွေအဲ့လိုစိတ်နေစိတ်ထားတွေဒါကြောင့်ကပီးတင်တာဒါကြောင့်နှစ်ပေါင်းများစွာသမိုင်းဝင်တာပြိတ္တသမိုင်းဝင်တယ်ဆိုတာအဲ့ဒီလိုလူမျိုးတွေဝင်တာ90ပြားကြီးပတ္တမဝင်သမိုင်းပြည်သူချင်းရင်ကပီးတင်တယ်ပြည်သူမောင်းရင်လမ်းပဲရောက်တယ်ကျွန်တော်မိမအရင်လောဘကြီးတယ်အရင်ကုသိုလ်လိုချင်တယ်မင်းငါလည်းဘီလူကခရိုနီမဟုတ်ဘူးဘယ်လူကဘယ်လူကလည်းမရှာနိုင်ပါဘူး။ငါလည်းခရုနီမဟုတ်ဘူး။သူကအဲ့ဒီတီပီလဲလာတယ်အဲ့ဒီအခါလဲအဲ့ဒီရှင်900တထောင်လို့သူကသိလူချင်းသိလူရတာပေါ့မိမရဲ့။တမရသင်္ကန်းလိုက်သွားရည်သက်ခွေလို့ကောက်ဝယ်လိုက်။900လည်းဝယ်ပြီ။တီပီရှိမှကျွန်တော်ချ။ညီမတီပီထဲမှာဝင်ကြီးတွေဘုံရုပ်တွေအဖတွေလူရင်မင်းရောရည်သက်ချလိုက်။ငါတို့ပတ်စံနေအဲ့ဒါပြည်သူရဲ့ပတ်စံနေသူလဲအစဉ်ပြေမင်းလဲကုသိုလ်ရပြီရောဆေကလူရင်မင်းဆေကရေးတဲ့ကြမင်းနဲ့ပတ်စံလို့တကယ်မကုန်ဒါလှူတတ်တဲ့နီးကွာထေရဝါဒ
ဝင်လေးမြင်သာမှုပွင့်လေးမြင်သာမှုမြန်မာပြည်လုံးပြည်တော်လိုက်ကြည့်တယ်ဝင်လေးမြင်သာမှုကမိန်းကလေးတွေပဲသွားတွေ့မိန်းကလေးတွေအပေါ်ပိုင်းတွေပွင့်လေးပြီးအောက်ပိုင်းတွေမြင်သာလာပြီးဒါပဲကျန်တော့နိုင်ငံတော်မှာပွင့်လေးမြင်သာမှုအခုချိန်ကြီးမရှိဘူးကျွန်တော်တို့နိုင်ငံကြီးကဘာဖြစ်နေလဲဆိုတော့ရေနံရောင်းမှဥပ္ပဟောစီဖြစ်ယူရီးယားကဘာစစ်ကြီးပြီးတော့ဥပ္ပဟောကဘလို့ဘလို့ချမ်းသာလိုက်မှမသိအရာချမ်းသာတရုတ်ကဗျာဥပ္ပဟောကြီးကအဲ့လိုချမ်းသာမှသူ့မှာသားလေးမောင်မြင့်စွေဆိုတာရှိမောင်မြင့်စွေလေးကိုသူကရှင်ပြုတ်ခြင်းနဲ့ခါကြောက်သူများလည်းလိုမြင်းနဲ့မပြူဘူးစင်နဲ့ကြည့်စင်ရုံနာစင်ရလည်းဘာပဲဖြစ်ဖြစ်သူကဒေတာစိမ့်မြင့်နဲ့စိမ့်ဆိုတော့ဗာတဲ့မိသမောဟောစင်ရရရရနဲ့စင်းလာပရိသတ်ကလည်းစင်ကြီးကိုကြည်ကြည်လူပိတိတွေဖြင့်စင်းစွာယန္တနာလူယန္တနာကိုကျွေးရင်ကုသိုလ်ရမှန်းသိတဲ့စင်နဲ့အကြံနဲ့ငပြောတွေလွတ်ပြစ်ကျွေးသူကကမ်းပေါ်ကမ်းဆက်မှာအဆက်ပဲရှိသေးတယ်အပေါ်တော့မရောက်သေးကမ်းပေါ်ကမ်းဆက်ကမရောက်သေးဘူးအောက်ချိန်မှာနေသူတော့နှမောင်းနဲ့ပတ်ပြီးပစာလေးထဲလိုက်ဘွာဘွာဘွာလိမ့်စာသူငတ်လာကြပြီငတ်လာကြတော့လိမ့်စာစင်ဟာစင်းလာစင်ကြံကြံနေဆိုတာအဲ့ဒါငါအပေါ်တော့ကမ်းပေါ်တော့မရောက်သေးဘူးဒီကမ်းဆက်လေးတွေအဲ့ဒါလို့စားနေရင်အပေါ်မှာစိတ်ပေါ်မှာကမ်းပေါ်မှာငါဘလို့စားရမလဲမသိဘူးစင်တွေးတွေးတာပေါ့အာပြည့်ကျွဲစားဖြောင်းဖြောင်းဖြောင်းအာငါတို့စင်ကြံစားတယ်စားတော့ကမ်းစားပေါ်ရောက်ပူစားတာပေါ့ဗျာဖြောင်းဖြောင်းကာရသူ့ဘက်စင်ဦးစင်းနဲ့အတူထားပြီးညက်ပဲရောက်ဥပ္ပဟောစင်းလာငါရဲ့သားလေးကိုအဲ့ဒီစင်ရန်ကြီးကယင်သေးတာလည်းမဟုတ်ဘူးနှမောင်းကြီးနဲ့ပတ်တက်မြန်းနင်းလိုက်ရင်ငါသားလေးတရားကြီးရဲ့ရှင်လောင်းလေးတရားကြီးရဲ့ဆိုမျိုးရက်ဖြင်ုံကြီးတို့အမျိုးတိုင်းဝန်နဲ့များတော့ရက်ခတ်တဲ့လူနဲ့ချင်ရက်တဲ့လူနဲ့မနေဘူးတဲ့အနေထားမှာနေရတဲ့အတွက်စင်ကြီးဘဝင်မြင့်စင်လို့တော့မအော်ဘူးပရိသတ်အမှန်မဖြစ်တော့သဘောနဲ့သွားမနေ့ကလိုက်စားတယ်အဲ့ဒါနဲ့ရှင်ပြုတယ်စီလိုက်တာပတ်ဝန်းကျင်ရွာတွေကလည်းလာကြည့်ရင်လည်းရောင်းဥပ္ပဟောစီရေဥပ္ပဟောစီနဲ့ပြုတော့မလေးရှင်ရှင်လောင်းကလည်းအမှန်စီကားတဲ့ရှင်ပြုပြဿနာကပြန်ဖို့ပါဝေထားတာညက်ပဲညက်ပဲစင်ဦးစင်းနဲ့စင်နဲ့ပြဿနာဖြစ်မပြန်ဘူးမပြန်တော့မရဘူးမင်းကခဏလေးပြုတ်လာတာဘလက်ပဲမပြောင်းပဲရဟုတ်ညံပြန်မတော်လဲဝင်တစ်စွဲရအာတူစိအပြောင်းပြန်ကောင်းနေနောက်စွဲစွဲလွေသိကောင်းနေညဝါရရမယ်ထဲမမရဘူးငားထားတဲ့စင်ပြန်ဖို့ပြန်ဖို့တော့စင်ရနောက်ဆုံးနောက်ဆုံးနဲ့မသိရင်ဘူးကန်းလိုက်မိသိမောကလည်းစိုက်ရောက်မသိရင်ဘူးပေကပေကလို့မသိတော့မရဘူးဒီကလေကိုကြောင့်သူစနေစုံနေအကြောင်းသိလို့ကျောင်းလေအော်နောက်ဆုံးကြတော့မီးသင်းမောပေါ်တက်နောက်လေကန်းဆက်ကိုလွန်လွန်ဆီဆီနဲ့လှည့်စင်ကြီးကတောက်တစ်ချက်ခောက်လိုက်တက်ပေါ်နောက်ငါးနှစ်လောက်များမှာဆက်စားရဘယ်တော့ပေါ့မလဲသူအတွင်းလေလက်မီးသင်းမောပေါ်တက်လက်ဒီပြရငွေရရည်ရပေါ်နောက်ဆုံးလွန်ဆွေးခြင်းပေါ့သင်္ကာရကိုအစဉ်ထာဝရမှတ်ရင်သင်အနာရယဖြစ်လောကကြီးမှာပြိဿအလုံးဟာသင်္ခါရခဏတစ်ဖြုတ်ကိစ္စလေးတွေကိုအမြဲတမ်းခိုင်မီဆိုပြီးတွေ့ရင်အဲ့ဒီပုဂ္ဂိုလ်ညံ့လို့ဖြစ်နိုင်ငံကခေါင်းဆောင်တွေကြိုက်တဲ့စံဆောင်တွေကြိုက်တဲ့ဝတ္ထုတွေပါနိုင်ငံကခေါင်းဆောင်တွေတယောက်မှတရားမရှိဘယ်အမေရိကန်မကလို့ဘယ်ပြည်သစ်ရုရှားအကောက်တရားမရှိသူတို့လူမျိုးတစ်ယောက်လောက်များနှစ်ယောက်လောက်များဆန်တဲ့အိုင်အက်စီကဘုံဖောက်ပွဲလိုက်ရင်ပြင်သစ်ကဝမ်းနဲ့လို့မစုံဘူးကားတဲ့ကြီးရည်လေးသုံးလုံးမျှပြီးအိုင်အက်စီကိုအသိချေမုန်းတာဝါသမရလည်းဝမ်းနဲ့လိုက်ရတာသုံးရက်သုံးနေ့မလေးချီလီလဲနေလို့ပဲကျောင်းကြီးတွေအောက်မှာပိတ်မိတယ်အဲ့ဒါတွေဖော်နိုင်ငံတော်အကြီးကြီးတစ်မျိုးသားလုံးအမျိုးသားရေးစိတ်တယ်ခါတဲ့လူအသက်ရှင်အောင်လို့တခါလဲတောင်ကိုရီးယားမှာပြင်သစ်ကျောင်းတောင်ကိုရီးယားမှာကြိုသင်မောနှစ်
จ้าหน้าที่อายุบอกว่าผู้สอนมึงเนี่ยจะนำมาดาวน์ชีเลยจะโดนทัดเดียวจ้าหน้าที่ที่จะโดนสิ่งที่มากแต่มาแล้วแต่มาแล้วมายังงูเลยจ้าต้องวันนี้ยังต้องยังต้องมีเจียนพี่เด็กกับบาลูจะโดนในงานของเราดินาเกี่ยมก็เต็มต้องเราพี่แต่เช่นนี้วันนี้ยังไม่รู้เตียนยาเตียนจีเตียนใครนาโดเลยถ้าลูกเราพี่แรงจริงนะนี่จะดูกันนะไม่ยาวทีนี้เป็นตัวดีที่ยาเลยป้าบอกเราไม่ตีพากันมันนี่อาจจะต้องวันเราตีเลยวันนี้ยังจะลงมาวันมันจะดับฉันก็งงอีเลยฮะเตียนยาตัวพี่ในบางคือรู้เห็นก็มาฉันรู้ว่าน้องจ้าน้องจ้าแต่เช็คเลยวันมันจะดับแล้วใครมาเจ้ามหาชัยงูนักข่าวบุกมหายุริยามหาชัยลูกไอ้มาเจ้าเราในงานมาเสด็จเราจักรวาลลูกเอ๋ยตัวเดียวมันในงานเนี่ยอารมณ์ว่ามีมาแต่ในงานเนี่ยเสด็จเราจักรเบี้ยปามันเลยมันดีก็ลูกเนี่ยยามีเลี้ยงอาเป็นขันยาเลี้ยข้ามาวันซ่าก็เล่าเนี่ยเช่นเลยเลยว่าติงขยันเลยกามาดีสาวเนี่ยยี่อัดเป็กก็เป็นลูกยงกันเอ้ยลลามีเรนเนี่ยยูเรียเนี่ยมาเลเซียอุปีลูกลูกเอ้ยมาตั้งเนี่ยชีเสด็จแล้วก็เป็นลูกนี้เนี่ยจักรวาลมาหูมาตีเลยลูกไอ้มาเปรียดไอ้เนี่ยไอ้แม่ชีมีด้านที่ว่าลงชงเนี่ยยาดีกุฎิตังขันในเนี่ยถ้าเวลาดีเนี่ยเอ้ยเนี่ยเอ็งเลยจะเอ็งไปเดี๋ยวมาสิเลยสาเอ็งเนี่ยเอ็งเนี่ยเอ็งไม่สิเอรินเนี่ยเอ็งมามาก้มเอรินเนี่ยมาพยายามไปเลยพี่เนี่ยบีเอรินเนี่ยเอ็งจะลงอ่ะทุกข์ทุกข์อะไรเนี่ยยินสัญญาลิสุยกูจิตเด็กกูดันนี่กูอยากว่ากูอยากกูอันตรายกูอันมีสุยดีกูส่งความบิดชาติเนี่ยมาพี่ลุลุ่งอ่ะมาขานายอ่ะเป้มาขานายพี่ลุลุ่งเอรามาเลเซียเนี่ยท่านในงานลูกเมียมาเร่บัลลูปข้องยิ่งบุกเรามาบัลเล่จีไรเมียมาแต่ช้ามาเบรีมาเมียเนี่ยเมียมาท่านยังนะตอนนั้นตอนนั้นก็ปั้มเงินเลยยักษ์ขันกันอยู่เรื่องก็ปั้มเงินเลยเมื่อวันชั่วโมงก็ปั้มเงินเลยตอนนี้นายท่านก็ปั้มเงินเลยลูกแล้วชาวจันทร์ลูกมันตีหัวกันบุลูกลูกคนงานงานดอกอะไรเอ็ดเราส่งชาวเนบ้าเดลูกไอ้นี่กูยิงเว้ยอาบะกูตาดมีเลยกูเปลี่ยนขอเจนเนสิกไม่ใช่จ้าเพราะว่าแล้วงั้นเลยเนี่ยเปลี่ยนขอเย็นลามาตอนนี้กูจะต้องว่าอย่างไรลาดาเลยกูกับตุ้มยานในงานตุ้มยาอุบลเย่อามาแต่ชิมอยู่จีกันเต้ามาลูกสาวเนี่ยตัวล้วนอ่ะปอตัวยาวล้วนเนี่ยตัวมีบายิงเว้ยล้วนเนี่ยถ้าเป็นมาสาวเนี่ยชีเนี่ยด้วยทุเรียนมันเจ๊งไม่หนัวตุ้มยานังงานอะไรสองงานตุ้มยานเล่นขันยานอะไรก็เลยเลยเปลี่ยนงานเลยจริงเหรอเสียดอาชามาเมียมาสุราจ้าตะกอกูรอจ้าอย่าจ้าพ่อจ้าเออเราจะน้องอะไรนังงานก็เลยเลยเปลี่ยนงานเลยมาเลเซียก็เลยยูเรียก็เลยเลยเปลี่ยนงานเองจะน้องเต็มจริงเหรอแต่ตอนแม่ไปเมียยี่มาไปเนี่ยชอบเอางานอย่างนี้ตอนมีละชอบแค่ยาวก็ต้องมีต้องมีพี่มีต้องมาไม่ดีชอบจะง่ายอะไรก็มามาอามาจะเอาดังใจเลยล่ะสิเนี่ยด้วยใจเดินลาบอยู่ในงานยืนยิ้มอยู่ในมือลาลูกก็มีอะไรมีจิตใจก็เป็นไหมมีลมก็เอาเป็นไหมจบใจนะจบลุ่มอยู่จบมีมาจบใจนะที่อารมณ์ตอนนี้ก็มีแต่ต้องว่าล่ะสิเปียไหมใจลุ่มไม่ใจเนาะอากูว่าก็เปลี่ยนเมียพี่ไอ้เนี่ยเมียลูกยีตังเนี่ยเหรอไอ้เมียเสียอ่ะซาจีเหรอไอ้เมียเสียมีจ้ะเหรอมีอ่ะเหรอลาญินน่ะมั้ยไม่ลาญินมั้ยบ่ตูว่าอยู่นี่ล่ะหมดเลยกูว่าลาญินนี่หมดน่ะเปียพี่อ่ะตูรู้ไม่เน่นน่ะกูเน่นน่ะล่ะจนเราနိုင်ငံသားดิจนเราเน่นน่ะตัวล่ะตูรู้ไม่เน่นน่ะกูไอ้นี่ก็เลิกลาบ่มาล่ะในคามาလောက်တော့ယင်းนี่မြုပ်နှံခြင်းနဲ့လန်းလန်းကြည့်အချင်းနေကောင်းနေလားအချင်းနေမကောင်းရင်အဝေးဝေးရှောက်အချင်းနေကောင်းလာယင်းนี่မြုပ်နှံမှာပေါ့
သူတို့နဲ့ပလဲနံပါတ်60နဲ့60ကျော်နှစ်များကတရုတ်ကိုရိုးရိုးလေးကဘာကုလသမဂ္ဂနေပြီးတော့လုံးဝကိုတခါဝိုင်းပိုက်တဲ့အချိန်မှာအနိကဆုံးကိုရှင်တရုတ်ကိုပြေကတ်အဲ့တော့ရှိတဲ့တရားတွေအလုံးကိုတကက်ဈေးပေါ်ပေါ်နဲ့ပေးလိုက်ဒီနေ့အချိန်ကြီးအဲ့ဒါအတမိုင်းရဲ့အဲ့ဒါ60ခုနှစ်မှာရွေးကောက်တင်မြောက်ခံရတဲ့ပုံပုံတွေအလုံးလူများရောအချုပ်လက်ထဲတဲ့ထုံလက်ထဲတဲ့အခါမှာသူတို့ကအားပေါ်ရကိုရှင်တရုတ်ရှိအဲ့ဒါကိုပြေးပြီးတော့အဲ့တကားစကြိုးတာဒါလုံးဝငင်းပယ်လို့မရနဲ့ဖြတ်တန်းလာခဲ့ကျွန်တော်တို့မြင်းနေရအသက်ပဲ60နာကတ်ဒီနေ့ချိန်ဒီအသက်လေးတော့ပြင်းပြင်းမရှိအခုချိန်ဒီကောင်းကောင်းမရှိပါသေးဘူးအသက်များပြင်းပြင်းရှိနေကိုယ့်လက်ထဲအနာဂတ်လေးပြတ်မှာဆိုလို့အသက်ကိုမြင်းမြင်းလို့သင်္ကန်းဤတိုင်းရှိနေရတယ်နေရကမြဲမြဲမလှုပ်ဘူး။လိုရင်အဲ့ဒီကလေးလေးကိုတိုင်ရင်သာကလေးလေးလေးကိုနိုင်ငံမှာပြန်အလုံးလုံးတဲ့တနေ့ကိုလည်းသိရင်လည်းခေါင်းနဲ့ရောက်လို့ရောက်ကိုသိရင်လည်းပြဿနာမရှိကြော်သူရှိတယ်။သူကလည်းကျွန်တော်ပြောပါလေဘေးကြီးသိရင်တော့လူကြီးခေါင်းလူကြီးခေါင်းမဟုတ်ဘူးလေကလေးခေါင်းနဲ့ရတယ်ပြောတယ်နိုင်ငံကောင်းတာကိုလူတို့မြင်ကျင်တာပဲဘသူမှကျွန်တော်ကမလေးပြည့်ကျွန်တော်ကနောက်လာမဲ့နောက်တက်တဲ့ဆိုတော့ကျွန်တော်ကစောင့်ကြည့်အောင်ဘာစောင့်ကြည့်ရလို့လဲမြင်းနေတာကြီးစောင့်မကြည့်ပါနဲ့ဗျာအိမ်ထဲမှာအိတ်တာနေခမားမကြည့်လို့လည်းဘာမှမဖြစ်ဘူးတိုင်းမြန်တော့ရန်ရလဲသွားမှာစောင့်လည်းမကြည့်ပါနဲ့အိတ်လည်းမကြည့်ပါနဲ့ဘောင်းကိုအိမ်ထဲကအချောင်းနဲ့အိတ်လောကကြီးမှာတရားနဲ့တရားဝင်ထမ်းရမှာဝင်ပြီးတော့ဝင်ထမ်းရမှာဝင်ပြီးတော့ကိုတောင်းဝင်ယူရမှာတကြနိုင်နဲ့နှစ်ကြနိုင်နဲ့တစ်ဆယ်သားနိုင်နဲ့နှစ်ဆယ်သားနိုင်ဝင်ထမ်းရမှာအချောင်းသမားစိတ်တွေမမွေးပဲနဲ့အဲ့လိုတက်ညီလက်ညီသွားရမယ်ဆိုရင်လောကကြီးအမတန်လာကျွန်တော်နိုင်ငံကဘတ်ဆုံးကောင်းတဲ့နိုင်ငံရှင်နေမင်းကခုလောက်ကိုတောင်းသူကိုပြုံမယူဘူးရဲ့လို့မောတိန်တော်ရင်မာစူးစီရဲ့ချိန်ကူးရဲ့ညဝန်းနဲ့တူကောက်ဆက်တည်းနေဟိုတော့ကတောင်းသူကိုကျမမယူကျမဘူးဥပိ္ပခာတရားတွေနဲ့ဘယ်တော့မှမပြောဘူးအမတန်ညဉ့်ညတိန်မွေးတဲ့တိန်စွတ်တွေစိတ်တိန်ငယ်ကျမရင်မာထဲမှာစူးရပါစီရဲ့ရှင်ကဗျာဆန့်နဲ့အနုပညာဆန့်ဒီတောင်းသူကိုကျမမယူနိုင်ပါဘူးနေရီမှာလူတန်းလုံးရင်သမင်းရှင်ကြီးနဲ့လူတရားလောက်ရှိတဲ့သမင်းရှင်ကြီးနဲ့ကုန်းလောင်ကိုင်းပန်းလောင်ကိုင်းတွေဒီနဲ့မူးလို့ရှူစရာမရှိသမင်းဈေးကောင်းတော့ဖြက်ရောင်းကိုလှုပ်နေတဲ့လယ်လေးအသိခံရတော့ငတ်တော့ထမ်းမိနဲ့လှက်မကြည့်နိုင်တော့မော့လည်းမကြည့်လှုပ်ချင်တာပြည့်ကြမလေးရှားနဲ့ယူရီးယားပြည့်အလုလို့အဲ့ဒါကြောင့်မို့ကျွန်တော်တို့စက်သန်းတော့ပြတ်သွားတယ်ပြိဿလူဦးရေတက်လာရမှပြတ်ပူသွားတယ်နိုင်ငံကပြန့်သွားအဲ့ဒီလူမှုရေတွေဟာကျွန်တော်တို့နိုင်ငံရဲ့ခွန်အားတွေလုံအားတွေအိန္ဒိယမှာလည်းဖြစ်မှုပါတယ်အုံနောက်ယူစီးမှုအာဏာရှင်တွေနဲ့သူတို့အခက်မတည့်ရင်မတည့်ရင်ဘာပဲဖြစ်ဖြစ်နိုင်ငံလေကမှာသွားလုပ်ရတာစိတ်ချမ်းသာတယ်ဆိုထွက်သွားတယ်တကယ်ပညာတတ်တယ်အများကြီးပါအယံတမျိုးဖို့ကောင်းပါအယံဝန်းနေစရာလည်းကောင်းပါပညာရှင်ဟာအာဏာရှင်အဖို့ရောက်တဲ့တနေ့ဟာပညာရှင်မဟုတ်တော့သူကအနာရှင်ဆိုဂရက်ဒီတဲ့မှာအစိတ်ခွက်ကြီးကိုကန်ထားတာအငွက်တလူလူနဲ့မူမပညာပရိယာရဲ့လမ်းကြီးအမလေးအဲ့ဒီအစိတ်ခွက်ကြီးကတောက်လိုက်လို့တော့အသေးဥပြီးပြတ်ထွက်ကုန်မယ်အားလုံးကထိုင်းလန်တုံလုံးနေတဲ့အချိန်ဘယင်ကဆိုဂရက်ဒီတဲ့ခမည်းအယူဆရင်မှားတယ်လို့လားပြောလိုက်အဲ့အစက်ကိုအပြင်မတော့တော့လိုက်ပညာရှင်နဲ့အာဏာရှင်အာဏာလူလားအဲ့အစက်ဘက်ကိုပေးပါရှင်အရှင်မင်းကြီးတစ်ချိန်မှာအမှန်တရားကိုသိလိုက်ဘသူမှားတယ်မှန်တယ်ဆိုတော့အချိန်ကဆုံးဖြတ်ပေးလိုက်ယူတယ်အမှားကိုပြင်ဆင်ခွင့်မထားဘူးမပေးဘူးပညာရှင်သူကြည့်မှန်တယ်ဘယင်ဒီမှားတယ်အမှန်နဲ့ပဲကသူတစ္ဆာတရားကိုသူရက်တည်သွားရအဲ့ဒီအစက်ဘက်ကိုဒဇက်မကြံပြအကုန်တောက်ပလိုက်ဒဇက်ကမကြံတဲ့အချိန်မှာဖန်ခွန်လဲလဲလူလဲလဲကြပါအသက်ပေးသွားအသက်ပေးသွားသူအမှန်တရားပဲသူရှာဖွေရတဲ့တစ္ဆာတရားပဲသူအမှန်တရားပဲသူအသက်ပေးသွားတယ်
ayam pinya sini anasin aku pertama ayam kau. Nak kau mana elu juga. Cuma ni tak kimi yang jangan ni ada kau ayat di luar ni ada. Pinya sini aduh pinya sini kau mabuk deh di luar itu ni ada salut tesan lagi ada. Ayo ayu luar ni awak dia mac. Pinya sini anasin aku melayu kau elu. Pinya sini anasin ayam anasin lelan cuita. Jangan lupa ni ngaji jangan. Every time you have a PNC, you have a PSC, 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 ये बुबारा मलोजी बुबारे ये बारा में ये बुबारा मलोजी ये बारा लोजी में सूर्य टाइम इधर अगर ये मिलो ऐसा ना ऐसा मलो लोजी ने ऐसे लोग बियों में ने ये बुबारा वो बलो पाया ने कुआं क्यों रा अरे मरिया ऐसे लोग पामी में यूला गए नशी दानी अगर ये गुना जिले में दक्षिण जिले होना नहीं है उल्लू ले दियो बे पानी मांग लो क्या माँ चलो बुनियाद तो मैं चलो पैसा मुझे खिलाओ चला चलो बुनियाद आप क्या लो दिया बुनियाद चलो तो खोलो सिस तो लोग सी माँ ऐसे लिख जाता है खोलो गांव नॉन ये नेंगा नॉट बे बदल ला ये बे टाइम ही काम हो गया बदल साब वाहु के साथ तो गांव ने मशीन घूम मशीन तो Ayo, ini lupa penyiasin ini anasin aku juga anasin lidan tu. Jadi kalau anda penyiasin mari, anda mana? Mac academy dah lo, kemauji. Tu tanggung academy, dengan awak mian, dengan tu beri nak. Tu academy bernasib lah mungkin. Ini lupa di sudah semua. Dengan awak beri sudah le. Aku jadi lupa pula lo. Pada masa saya itu kan orang main ubi le, untuk kemau. Di sini aku nuna di sini juga kan, di mana kita semai le perai, perai siapa di sini siaya le pihak ada, cakap di luar semai dia pelak ya. Amatan, alingan jual macam amatan wo, alingan nyawa dia wo, aku perai siapa, aku kira jual le. Tengah kau ni tengah aku ni apa, aku ni apa, pasu tu je aku ni, macam ni kan dia apa ya? Dia ayah ni, dia thay baru ke, mana dia lepuk. Ada binyak, ada binyak sini, anu aku eksesi mah. Wajar ini mah, ye jinie bi, tuan ni apa tu mesuk? Saya ni gua ni mah beli mah, tapi lah sini mah yang meluhi mah. Tasin ni gua demi demi tengah tu mah, demi demi canggah daru ye. Ami esen kau apa, piama lah, melu saya gua, saya ni lah tu thala. Canggah tu bego, awak ni melu esen mah, saya si le, saya itu kan gua mah, lulu ni kopi. Lula ye jalan kamera, di lula ye di canggari, owe, kau down ni ye jadi jauh jalan ni saya ini minum ni, cakap tu ye kebiasaan ni ye. Down jauh toko banyak kau ye lula ya we dua duit ni, owe jadi orang. Saya ini kalau mah belau di down je leh tu, saya kan, down ni mah ye kini orang, di dalam ye tu ya kule. Jangan sampai cerewet mah bi, orang orang disagri ni, kalau orang orang disah mijur. Lagi ni lejo deh bau ni, gombi ni. Aduh binyak ini ya, ke asas sama, ludo jalan mah, cuma nama ludo, ludo ya nama yang hantar garis. Ludoana alwat itu deal lula itu aku, tak show ye di jauh ni mah balal. Kau mana aduh binyak, itu baga aduh binyak ini. Cepat ke mah, bujau angsana, bu mojo ekhanya no alwi sila mandlima. Kujawri kuiri mah, sembira sayu, ngaro, sembira iya. Mana ni nak kena main lau kuale kapain sura yali mah sebong. Tu ayana milang thara bongan cialu tu dulu. Jope ji, awari dia, adi jing mah ya on sayu itu wangu sene, bojo kayno lelahiru. Atau bapa bapa, abah bapa bapa, nubi yang sini, kong balai murom yang sini balai, si mandi mau balai, si yang mana balai,
ကျွန်တော်ရတဲ့အနုပညာခြေတွေကနေပြီးတော့လာရဲ့အတွက်ကျွန်တော်ရံမွန်ဝင်ထဲ့ဝင်มาတယ်ဘိုးချုပ်မျက်နှာကြောက်มาဟာအနုပညာရှင်တွေကဒီလိုမျိုးချစ်စိတ်ကြရှိတယ်ပုံပုံတွေရှိပါကလားလက်ပြန်သွားတယ်တောင်းနေတော့ပြန်လာတယ်လက်ထဲမှာအလံတစ်ခုကင်ထားတယ်အဲ့ဒီအလံတောင်းလာရေးပြန်အလံကိုယ်စွန်းနေတဲ့အလံစိတ်ပေလာကြီးစံဝင်တော့စိုက်ပေးလိုက် သိမ့်ပေလာကြီးရရတဲ့ဘုရင်ခေတ္တရရရတဲ့စုပေါင်းများစွာထဲမှာဘိုးကျောင်းအောင်စံသွေးစွန်းနေတဲ့အလံလောက်တတ်မိုးရှိတဲ့အလံမရှိဒီနေ့အချိန်လေးလံတင်လိုက်လို့ဘီလီယံလက်ချီချမ်းတာအဲ့ဒီလိုသမိုင်းအစအဲ့ဒီလိုရှိခဲ့တဲ့ဒါတွေဒီလင်ညာဖြီးဖြန်းလို့မရောသမိုင်းအစဉ်ဆက်ကိုလူလူတော်မှာရေးတဲ့စောက်ထဲမှာရှိကိုကျွန်တော်ကဖတ်ပြီးဝေမျှရဒီအဲ့ဒီလိုပဲသူ့လိုပဲ ဒီမှာသိုင်းတရားအဲ့ဒီအချိန်မှာ1938ခုနှစ်ဆက်38ဒါကျောင်းသား3ချိန်အကြီးအကျယ်ဒါတပိတ်မှောက်ကျောင်းသားတွေကဥပိုးစိန်ဂရိတ်ဥပိုးစိန်ဇက်သေးကိုအလူခံသွားခံတာတပိတ်အတွက်အလူခံသွားတော့ခါကျတော့ဥပိုးစိန်မချေမငံပြောလွတ်တယ်ထင်တယ်အမေတော်အမဘလောက်တော်လဲဆိုတော့ဥပိုးစိန်တော်တာလေညွန်ပြပြီးတော့မှရှော်လဲတစ်ချက်သွားတယ် ဘာရှော်ရတယ်ကျောင်းသားတွေအဲ့ဒီအချိန်မှာမျိုးချင်းတဲ့၄ချက်ဆက်ညင်စိတ်တိုင်းပြင်းပြနေတဲ့အချိန်မှာသူဒီအင်္ဂလိပ်ကိုသူအားကိုးနေကြည့်တယ်သူဒီအားကိုးလေးစားတဲ့ပုံကိုပြင်သွားအလူခံတဲ့အချိန်မှာမြင့်မော်တောင်ကြီးကိုဇီးဇီးနဲ့မပေါက်ချင်သားမှနဲ့ကွာနေမဝင်အင်ပါယာကြီးကိုမင်းတို့ကဘာလုပ်ကြမှာတုံးဘေးကျောင်းသားတွေမချင်နဲ့ကျောင်းသားတပိတ်ဥပိုးစိန်ကိုတပိတ်ပေါက်ဥပိုးစိန်ကို
အကုန်သဘိတ်မောက်တရားမှဝင်ကြည့်ရရဲဂရိတ်ဖိုးစိန်စက်လိုက်ထဲမှာရွှေရင်းငါးပြားတွေထက်ပေးတဲ့ဖိုးစိန်ခစ်လေသူခစ်အဲ့ဒီလိုဖိုးစိန်ဤမန္တလေးကမရတော့ဘကုကျွန်တော်မင်းရဟောတယ်ကိုကိုကြီးနဲ့ဟောတယ်ဘကုစင်ကဘကုစင်ကတော့ကမ္ဘဝစာကကြိုရောက်တော့ဇက်ယုံတဲ့တရားမှမရှိဖိုးစိန်ဘလုံးမှကောက်မရရတယ်မာနကြီးမင်းကဘကောကလို့မရမန်းလည်းနဲ့ဘကောကလို့မရရင်စစ်သွားတယ်ကွာမွန်လည်းပြန်ကယုံကအဲ့လိုပြည့်နေပြီ9နာရီလောက်မှယုံလည်းပြည့်နေပြီကံဝက်စာကနောက်ကျကံဝက်စာကနောက်ကျသွားတယ်ကံဝက်စာကိုသိတဲ့ချိန်မှာထပြန်ကိုရတယ်ဂျိုင်လေးတွေဆိုချင်းလေးတွေဆိုဟဲ့လေဟုတ်ကဲ့လားဟာကျောင်းသားတွေကသူကတပိတ်ပေါက်ထားတာလေငါတို့ကယောင်ပြီးယုံလည်းယောင်ကျောင်းသားတွေကကံွက်စာရောက်လာပြီငါပြန်တော့ငါမကြည့်တော့အနေမကြည့်ငါလည်းမကြည့်ဘူးငါလည်းခေါ်လိုက်ငါပြန်မယ်လူလာပြောရနေကြတာတင်ရအဲ့ဒါလိုတယောက်စာတယောက်စာနဲ့ဖိုးစိတ်ကြီးယုံနေမှကြီးနေဖို့ဖို့တယောက်မှမရှိအဲ့ဒီချိန်မှာဇက်ကြိုးကျသွားတယ်ဖိုးစိတ်ဂရိတ်ဖိုးစိတ်ကြီးဇက်ကြိုးကျသွားတယ်ကျောင်းသားနဲ့တိမရဘူးကျောင်းသားနဲ့တိခွက်ခွက်လန်ရှုံးသွားတယ်သူကသူအမတန်ဖုံးမင်းလာတော့အမတန်အနာမည်ဘလောက်ကြီးကြီးကျောင်းသားနဲ့တွေ့တဲ့ခါကျတော့ရှင်ကြီးပြောဒီခေတ်စကားနဲ့ဆိုရင်လမ်းပေးရောက်ရန်ကုန်စစ်ပြီးဆရာကြီးသခင်ကိုရောမိုင်းစီကိုဝင်ချတောင်းပါဆရာကြီးသခင်ကိုရောမိုင်းကလည်းကျောင်းသားတွေကလည်းမင်းတို့လည်းတပိတ်လှန်လိုက်ဖိုးစိကြီးကလည်းကျောင်းသားတွေကိုမှားပါတယ်လို့ဝင်ချတောင်းပါလိုက်အဲ့ဒါတော့မှကျောင်းသားတွေကတပိတ်လှန်လှန်လို့ဖိုးစိန်ကြီးကြောက်နေတော့မယ်ရန်ကုန်တမျိုးလုံးကိုကားဟုံးမှာကရော့ပွဲကြီးကိုစင်းဘေးမှာတရံကားလိုလက်ကျွန်တော်မားမိခဲ့တဲ့မြောင်ဝင်ချတောင်းမှပါလေကျောင်းသားတွေကိုအဲ့ဒါလိုရေးပြီးရန်ကုန်တမျိုးလုံးလှဲ့ပြအဲ့ဒီလိုသူ့ရဲ့15နှစ်ငယ်တဲ့အချိန်ကလားဥအောင်မောင်းနေချက်စက်ညင်ရဲ့စိတ်ရှိတဲ့မျိုးချင်းစိတ်ရှိတဲ့ပုံပုံနဲ့မျိုးချင်းစိတ်မရှိတဲ့သူကဘယ်တော့ပြင်တော့အောင်နာမည်ကြီးကြီးမရှိတဲ့ပုံပုံဖိုးစိန်နဲ့15နှစ်ငယ်တဲ့ဥအောင်မောင်းကသူလည်းမကွင်းသာအ
အဲ့ဒီသူမိန်းမရှိတဲ့ဒေါ်မြတီရှိတဲ့ပန်းတလုံးမှာသခင်ဘွဲကိုခံတယ်သခင်အုံးမောင်ဆိုတဲ့ဘွဲကိုခံတယ်မျိုးချစ်စိတ်ကြီးတာသခင်ဘွဲကိုခံပြီးတော့ဘွဲလာငားရင်စိုင်းဖိုးတာသခင်အုံးမောင်ဂုံယူဝင်ကြွားသွားတယ်မိုင်လေးရောက်ခကြီးကိုသခင်ဘိုးလာကြီးတို့ခြိတက်လာတော့ကျုပ်ပင်ကောင်းမှာကွဲကနေတဲ့ဥအောင်မောင်ကလမ်းမပေါ်ထွက်ပြီးအဲ့ဒီတပိတ်သက်သားတွေကိုမင်္ဂလာစီတော်ယူပြီးသုံးယောက်ချေအလံတင်ဆိုပြီးတော့ကျိုးစုံဂုံပြုတယ်။အဲ့ဒီကိကအင်္ဂလိပ်မှတ်တမ်းတွေကိုကြည့်ဥအောင်မောင်အယံမုံဥအောင်မောင်အင်္ဂလိပ်စက်ညင်းနေသူကသူ့ရဲ့မာစတာပီးကအဲ့ဒီဗဘဲမောင်တင်းနေဗဘဲကြီးကိုတူးလိုက်အင်္ဂလိပ်ကိုထီကဘာရီကဘာပြောလိုက်အဲ့ဒါရမလို့အောင်မောင်ကြီးတောက်ထားဆိုတဲ့စကားအိတ်ကပေါ်လာအဲ့ဒီစကားနင်နေရစကားမဟုတ်ဘူးနေချက်အင်္ဂလိပ်ကိုစန့်ကျင်တဲ့နေချက်အင်္ဂလိပ်ကိုထိကမာရီကမာထားဝရစန့်ကျင်တဲ့အတွက်ကြောင့်အောင်မောင်ကြီးရစိတ်ကမကြနဲ့ဦးဟာစိတ်မလျှော့နဲ့တောက်ထားအောင်လို့ပြောတဲ့စကားအဲ့တော့ဘိုးအောင်ရောကြဆုံးတော့ဟင်္ဒရာခွင်းမှာပွဲခင်မှာကနေတဲ့ဦးအောင်မောင်ကြီးကဘိုးအောင်ကျော်တပိတ်တဖို့လာအလူခံတဲ့အချိန်မှာကျောင်းသားတွေအဲ့ဒီခက်ကရွှေတကြက်သားကိုအစိတ်ပဲရှိတဲ့ခက်ငွေ900လှူလိုက်တယ်ပရိသတ်ဘိုးအောင်ကျော်တပိတ်တဖို့တွေမျိုးချင်းအဲ့ဒါလောက်ပြင်းထန်တဲ့ပုံပုံမှုပွဲပိတ်ပါမိတဲ့အကုန်ပိတ်ရင်နံရောင်းနဲ့ကလို့မရအောင်မောင်းမှရှင်းတဲ့တနတ်ကြီးကိုအဲ့ခက်ကပန်းပြီးလိုင်စင်နဲ့ကင်လို့ရတဲ့ခက်တနတ်ကြီးကိုဆက်တော့ဟဲ့ယောက်ျားမိုင်ဇက်သားတွေသွားစံနောင်းတော့လူအသားကြီးပင်းယူလာဘာဖြစ်လို့လူရလဲမင်းပွဲမင်းမရလို့အင်္ဂလိပ်ကပွဲမင်းမပေးလို့လူရဒါပြပြလာခဲ့မိမလေးဇာတမရိန်သမားလေးသွားငစိမ့်နံသွားလူအသားကြီးပင်းယူအသားကြီးမပေးဘာကြောင့်မေးလဲဆိုရင်ပွဲမင်းမရလို့မကရလို့ငတ်နေလို့လူရလို့ပြော့တာပဲအဲ့ဒီတင်းကိုရေးပိုင်ကြားတယ်နေဝင်တော့ညကြားပြီးတော့ဒီတိုင်းထက်တိုင်းရကျင်းနေပူဆိုးသွားနိုင်တယ်ဆိုပြီးတော့၃ရက်ကပ်ပြီးအားကြောင့်မဝနာကြောက်ရှင်ပွက်ရလောကကြီးမှာသူတို့ကကြံခဲ့ပြီးတည်ဆုံးသွားခဲ့ပြီးမှသူတို့ရဲ့တမိုင်းတို့ဒီနေ့အချိန်ကြီးရှိနေသည်ပြည်သူချစ်တဲ့အမှုပညာသည်နိုင်ငံရေးမှာထာဝရဆက်တဲ့ကိုယ်နိုင်ငံအရေးအောက်မှာဒီအလံတော်အောက်မှာဒီမိုးကောင်းငယ်အောက်မှာချမ်းသာခြင်းစင်ရခြင်းတာယာခြင်းပျော်ရှင်ခြင်းဝမ်းနည်းခြင်းတို့မျှလူခံစားရမှာနိုင်ငံရေးနိုင်ငံရေးကောင်းမှုအဲ့လိုတကဘာလို့ညှော်လင့်ရအခုလာကျွန်တော်ပြောတဲ့ဗလန်တိုင်းနေ့လို့ Happy New Year လို့ဆိုအမတန်ချမ်းသာတဲ့နိုင်ငံတွေနိုင်ငံတွေကလက်ပြောသွားလာနေတဲ့လူမျိုးစုတွေဇင်ခံလုတာဒီမှာငတ်နေတဲ့နိုင်ငံဘာမှအကြီးကျယ်လုတ်စရာလည်းမလိုကိုတိုင်းမြင်ရချိန်နေလဲကိုပြန်ကြည့်လူငယ်တွေစိတ်ရိုးတစ်ခုကိုကြည့်လိုက်ရင်သိတယ်စင်မောတက်လာပြီဘူးမသိပေါင်းနေအောင်ပိတ်တယ်ရင်စင်မြေလားဟုတ်ပါပြီဗျာပြိတကြီးစင်မြလားဒီမှာဒုံးတောင်ကလူတရားကကြည်ဟဲ့ောမင်းဘာစောက်အောင်တိုင်းနေငတ်တယ်မင်းမသိဘူးကိုတိုင်းနေဘာပြင်းနေလဲဆိုတော့ तू ဘယ်ဂျုံကလာလို့မသိရဘူးအဲ့တော့ပြိတကြီးစင်မြလားလူလေးမတော့ကရောက်ရဲ့ချင်းကစင်မြလား तू ကိုလည်းလည်းမစုံရဲလိုက်စို့ဥစ္စာကလည်းညောင်းပါသေးတယ် तू လိုက်စို့ပါလေအစင်မြလည်းကလည်းကြားရင်ဆိုအာခေါင်းတော့မလားသူဘာလုပ်လဲလောကကြီးသူဘာလုပ်တယ်လဲ तू အာဇာနည်မဟုတ်ဘူး तू အလုပ်လုပ်ပြရမှာလူငယ် तू လုပ်ပြရမှာကျွန်တော်အဲ့လောက်ကြီးအနှမြဆောင်းအားရှိတယ်ကျွန်တော်အားပေးရပါဒီလိုလားမအောင် तू အပားပို့တာအဲ့ဒီအချိန်ကြီးကလူလောကကိုလမ်းလျှောက်ပြန်မဆိုလဲကအနှမြလမ်းကိုစလျှောက်တယ်ဆိုတော့ကစအပားပို့အချောင်စိတ်ငွေတာရရင်လိုက်စောပါဆင်းနေလောကမှာကြောက်ရင်ပိဒါကလည်းအားလည်းပစံလည်းကုန်အာရီလည်းချောက်လက်ရည်လည်းညောင်းအိမ်ကျတဲ့ဘိုးလူပတ်တဲ့ဒီလမ်းလမ်းလျှောက်တဲ့ခါစားကလေးကိုလက်လို့အဲ့လိုကင်ထိုင်းအဲ့ဒီကလေးကသူ့ကိုကားတာယူတာအမိတဟဲပေါ်မှာသူ့စိတ်ရှိနေဒီကလေးလမ်းလျှောက်ဘယ်လိုလွယ်မလဲလွတ်တာပေးလိုက်လဲမယ်ထားမယ်လေရင်ပြန်ထရမယ်ဆိုတာသူ့ကိုသူစိတ်ခံတော့သိအောင်သူ့ကိုယုံကြည်ချက်တွေရှိလာအောင်ခလင်းဘောရတွေကယုံကြည်ချက်တွေရှိလာအောင်ပြည့်စုံပြောတော့လက်ကို깟ထားရမို့깟ထားရင်ဒီမှာသူမှီးနေမယ်သူမှီးရင်သ
to decent moving on my ball. Lunch out as I can look that way, get let join coupe. Everyone, Nanga, Nagama, Luna, you beautiful, Kogo, Yongji, Chessy. Yongji, Jenny, and Lunch out a cold watching and now come on, then I'm going to Luna, the Dinajim, General, a young Abura. Baladi Abolem, and Nagadi, a canal level, my Shiva, and Nagadi, Kamiaro, yeah. General and Nagati come out of our Biango Pimbio, you got a gala. And look, up over it, Yoga Ma. No, I knew a piano, you mea. No, I knew a piano. A chain they will put there. The name will put there, and the way they will put it. A Yawani put it. Any chain must serve a little. Palat, you know me, my summer, but summer. ตายโยธาดูตนเองดูตนเองกรรมโยธูพระเจ้าสิทาเลยสุเมตุสาเนี่ยดูอยู่ครับสัมปะละสัปปะตะตรุยวาลั่นจิถွေตาหอเตลั่นจิเนี่ยได้เมตุสาไม่พบจนว่ายงจิเนี่ยจนว่าสาเปโลกะเลยဝင်สาอุเตเลยဝင်ပြီးတော့ໃຈတယ်နှာခေါင်းပေါင်းလို့ဝင်လိုက်ရင်နောက်ကနေခါကိုကလေးတယ်အဲ့ဒါယောက်ျားစံတိတ်ဖို့ရတယ် ไอ้น่ะสิบ่มวยอะไรไอ้หลอนี่บะลุมาโดไอ้มันใส่จนเล็บเปลี่ยนไปใหญ่เลยเนี่ยมันใหญ่เหยียบป่าวญาก็ตามไม่รู้ไอ้หลูเนี่ยตู้จนเผอป่ะญาติมาเป็ดหมู่ฌานน่ะเลยตะซองมีเลี้ยงน่ะเวผัดเบญ่มเบยัวมาชวนน่ะซะโตมเลยสุบโหรอตู้อ่ะตัดเลยน่ะตะยองลงกုံกုံน้ออ้ายโหรอตู้เยอุตันเยอะไล่ผ่านน่ะโหรอตู้อ่ะฌานนี่เนี่ยตะบงเนี่ยมาปาละ มีไอ้หลอพ่อจีนอ่ะพี่มีไอ้โบ้တော့အတူကမင်းအိမ်ကိုတက်လိမ်လို့မရဘာဖြစ်လို့လိမ်လို့မရမင်းဒီစာကိုဖတ်တာလို့ဘာဖြစ်ကြဲသေးလဲစာပေရဲ့ကျင်းစီးစာပေဖတ်တာလို့မင်းဒီအတ္တိတရားကြီးလို့မင်းကာဝင်နေတာဘာဒီဘိုးတော့လာနေမင်းကြိုတင်ကာဝင်နေတယ်အဲ့ဒါမင်းရဲ့ကျေးဇူးစင်ကစာပေပဲအဲ့ဒီလိုလာအောင်ညောင်းများစွာပြောပြီးတော့ကျွန်တော်ကညပဲရုပ်ရှင်ရိုက်မနဲ့ငိုးလေးအိပ်ရတာနောက်
တတ်မနေ့ဘုရားနေသမိုင်းလာပုနေကြခေါင်းလုံးအပေါ်တင်ဖတ်ကြတဲ့ငွေရှင်းဖို့သူဘလောက်ဖတ်ချာလဲကျွန်တော်မသိတနေ့လင်မယားရင်ကတော့ကစားပြစ်သူကျွန်တော်မကြည့်ဘူးတဲ့မျက်လုံးစိမ့်နဲ့ကြည့်တယ်ခါးလေးကိုအဲ့လိုလွတ်လွတ်လပ်ထောက်တာယောက်ျားဘာဖြစ်ချင်တယ်ကိုပြောဝိဇ္ဇာကြောင့်မလုံးမနေနဲ့ဒါလင်မယားရင်ရန်ဖြစ်နေတာငြိမ်းချမ်းရင်ဆွေးနေနေတာမဟုတ်ဘူးသူဒီစကလုံးပဲအရာညဉ့်ညာရင်ဝိလက်ကြောင့်မှဖြစ်နေတာကိုသူဘယ်လိုလုပ်သိစာဖတ်လို့သိတာကိုဂျန်နေနေထဲမှာညဉ့်ညာရင်160ဒီဝိလက်ကြောင့်မှဖြစ်တော့အခုပဲနှစ်ယောက်ပြန်စကားပြောတယ်ဂျားရရေတံမှုကုန်တယ်ပြီးရင်ဖောင်းဖောင်းဖောင်းနဲ့ချကုန်ညာဒီလိုဝိလက်ကြောင့်မှပြင်းနေတဲ့ညဉ့်ညာရင်ကိုသူဒီစကလုံးကိုသူကျွန်တော်ဘာဖြစ်လို့ပြန်သုံးလဲသူဖတ်တာသူဖတ်တာလို့ညဉ့်ညာရင်ဝိလက်ကြောင့်မှပြင်းနေတာကို तू သိလို့ကျွန်တော်ပြန်အိန္ဒိယကရောကစားမှာဒီစကလုံးပြန်အစားထိုးတယ်ဒါ तू အကြည့်ပဲဒါကြောင့်လေးစားပြီအဲကြောင့် तू ဘာမှလည်းပြန်မပြောအဲ့နေညဉ့်ညာရင်ယူတယ် तू ကျွန်တော်စိတ်ထဲကချိတ်ပြီးတော့သုံးမှတ်ပြလိုက်အမေကသုံးမှတ်ရပါဘူးနောက်တစ်ခါကျွန်တော်ကရိုက်ခွင်းရပြန်လူကပင်လဲပင်မလာလဲကားရည်လည်းကျတော့စိတ်ကလည်းတူထမင်းရလည်းစားအိမ်အောက်မှာတော့ကတော့အကြီးကြီးခတ်မင်းတို့မလို့အပန်းနဲ့ဘာဖြစ်လို့တောက်တော့ခက်တာကလောက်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 စိတ်ကတူမထွက်မလာချင်းအော်တယ်ဖတ်ဝင်းရင်ကြားလဲကိုယ်ဘာနဲ့လဲဖိနေဝင်စိတ်နော်မင်းတို့မြန်မာရဲ့အဲ့ဒါပဲမရောက်မစီလေးလို့တိုက်ပြီးငတ်တာရင်းနှီးတော့နေအဲ့ဒါဘာစုအော်ကလေးဘာလို့လဲတော်လေးချာတော်လေးတို့လမ်းဖန်တော့ပေါက်ခအပေါ်တက်ပါမင်းဘာဖြစ်လို့တောက်တော့ချင်းအကြီးခက်ထားလို့မလို့အပန်းနဲ့ရှောက်ကြပါသည်လို့တော့ငားလောက်မြိုင်လူသတ်မှုတော့6နှစ်လည်းမပေါ်သေးတာကျွန်တော်တက်တက်ဆိုတော့ဘယ်လိုလုပ်မလဲသူဒီစကလုံးကိုဘယ်ဟာရသူစာဖတ်လို့သိလားဒီငားလောက်မြိုင်လူသတ်မှုလည်းသိတယ်တခုခုမီးလောင်ရင်ဝါရိုးရှော့ဖြစ်တာလည်းသိတယ်တခုခုကိုစွဆွဲခြင်းကွန်မြူနစ်ဆိုတာလည်းသူသိပါသူတရားလည်းဖတ်လို့သိတယ်အဲကြောင့်မို့သူ့ကိုဘာမှကိုကျွန်တော်အရင်လို
ပြောလို့မရတော့သူ့အတိတ်တရားနောက်လည်းကဒီလိပြားနိုင်ငံကရာဘီမွန်ဘီကရာဘီရေစုံမြောင်းနေရထုတ်လူတို့ကတယောက်ပြန်နေဝိုင်းနေသမီးရဲကောက်ခွေးကောက်ခွေးနဲ့အမိုက်တွေသေးရှာအဲ့ဒါကျွန်တော်ဖတ်ယောက်ျားဘာဖတ်နေတာတော့အော်မွန်ဘီကရာဘီသေပြီကွာယောက်ျားရဲ့အဲ့ဒါလေးဖတ်မနေသမ်းမှန်စစ်အာဏာရှင်တွေအသိမလှကကလင်နာကြရပါဒီအစကားကိုသူပဲကလင်နာရဆိုချဲသမားတွေပြောတဲ့စကားလုံးနဲ့သူဒီမှာလက်တုံးနေသူကျွန်တော်နောက်ပိုင်းမပြောရတော့ရှင်မပြောဘူးကျွန်တော်နေသားလူပဲနေတော့တယ်သူစားဖတ်လာသူဖတ်ပြီးမှကျွန်တော်ဖတ်အပေါ်ရောက်လာရင်သူရင်ဖတ်တယ်သူအမျိုးရဲ့အတိုင်းဝိုင်းနိုင်သူကအဲ့ဒီမှာသူတကယ်ကိုနိုင်ငံရေးဘောကပြလိုက်သူရှင်းပြသူဖတ်တတ်သွားအရင်တော့ကဘာမှမသိတဲ့မိန်းမတရားဘယ်လူတကယ်လိုက်အောင်တကယ်ငွေပွားပြီးတဲ့အချိန်မှာဒီနေ့သူရဲ့ကျော်လာလူတွေလာရင်သူစာပေအကြောင်းနိုင်ငံတကာရဲ့အကြောင်းတွေအကောင့်သူပြောနိုင်တယ်သူဒီ channel တွေကစာတွေဖတ်ပြီးသူပြောနိုင်ဘာပဲဖြစ်ဖြစ်သူစာဖတ်ပြီးအဲ့ဒါပဲကျွန်တော်တို့စာမဖတ်ရင်ကျွန်တော်နောက်ကျမှာဘာသူဘာပဲပြောပြောကျွန်တော်တို့အစတွေနောက်ကျကျွန်တော်နေဒီမှာစာကြည့်လိုက်တွေဖွင့်တယ်ဖွင့်တဲ့အချိန်မှာဘူပေါင်းကြီးကကောင်းကင်မှာတက်သွားတယ်ပြီးတပတ်ကြာကျတော့အဲ့ဒီကဖုန်ကြီးတက်ပြီးဘူးမှလက်ဖတ်မလို့မရှိစာကြည့်လိုက်နံပါတ်ပဲရှိကျကုန်းကြီးရဲ့ဝင်ဖတ်မှသူမရှိစာဖတ်ချင်းဒီအလုတ်ပါဘုံတွေပြောသူဇာဘုံတွေပြောသူအလုတ်မရှိစာဖတ်ပါစာဖတ်ချင်းအလုတ်ပါအဲ့ဒါကြောင့်မို့အခွေလေးခွေလေးဆက်ခွေဆက်စရာဆက်ချရောက်လာအာဆက်ချအဲ့
ခုရဲ့နေ့ရက်နဲ့မှတ်တာအခုကတို့ထားကြည့်ခဲ့တာအိမ်ပေါ်ဟောင်းကြီးချန်ကြီးရိုးတွေကလည်းစုပ်ပြတ်အိမ်ပေါ်မှာလည်းအမိုက်ပဲလည်းပြီးနေဖုံးလေးအလုံးလေးနဲ့ထားကြည့်ခဲ့တို့အဲ့ဒါကြီးကိုတို့နံပါတ်1နဲ့ရှင်းလင်းပြီတို့နိုင်တဲ့ဘက်ကတက်တက်အားဝင်ရောက်ခိုင်းရအောင်ပဲစောင့်ကြည့်ဘယ်အချိန်မသိမချင်းပြောင်းလို့ရပါအပြောင်းလေးကိုမေ့ထားလိုက်အဲ့ဒီအိမ်ပေါ်ဟောင်းကြီးကအမိုက်တွေအိမ်ပေါ်ဟောင်းကြီးကဖုံးလေးချန်ကြီးရိုးကျက်စီးနေတာလေတို့ပြန်လဲဖာပြီးတော့လူလူပြည်သူအစိုးရလူလူအစိုးရလူလူတင်မြောက်တဲ့အယက်သားအစိုးရကိုတို့ကြာရနာကကျိုးလို့ရင်းနဲ့နိုင်တဲ့ဘက်ကဥက္ကဋ္ဌတဲ့တဲ့ဝင်ရောက်ထိုင်းနေတော့အနာကကိုတို့ထိတ်ထိတ်ကြပါလို့လားတောင်းပြီးရေလုံးမရှိတော့စာလုံးပေါင်းများများသောဤစဉ်မြင့်မူဝါဂုံကြည့်ဤဆိုရင်းနဲ့ကျွန်တော်ဟောပြောမှုအစီအစဉ်ဤပြီးဆုံးပါပြီပြိဿ